တိုင်းပြည်နယ်ဆိုင်ရာလှုပ်ရှင်တဲ့အလို့သမားပြဿနာအားဖြေရှင်းရန်ကိစ္စကိုလိုင်းသာယာမြို့နယ်အလို့သမားရုံးကဖေဖော်ဝါရီလ20ရက်နေ့မှာလက်ခံတင်သွင်းပြုတော့မှာဖြစ်ပါတယ်။ ဒီတင်သွင်းခွင့်ကိုဒီကနေ့ဖေဖော်ဝါရီလ17ရက်နေ့မှာမယန်ကုန်းမြို့နယ်မြို့နယ်ဝါနိစပရိပခမှုကော်မတီမှခွင့်ပြုလိုက်တာဖြစ်ပါတယ်။ လုံသမားတွေရဲ့အရေးဆိုလာတဲ့ခြေပလွာတွေကိုမရခင်ကတည်းကမြို့နယ်ဝါနိစပရိပခမှုကော်မတီမှဥပဒေနဲ့ဆန့်ကျင်ပြီးငင်းချက်တွေကြိုတင်ထုတ်ပြန်လာတယ်လို့လုံသမားရေးဆောင်ရွက်ပေးနေတဲ့ရှင်းနေကိုဖိုးပြုကဆိုပါတယ်။အခုဆိုရင်ဝါနိစပရိပခကော်မတီခုံရုံးကဥပဒေနဲ့မညီတဲ့အကြောင်းကြားတာကိုကျွန်တော်တို့ဆိုရင်ရောက်ရှိလာတယ်။ဒီဥပဒေနဲ့မညီတဲ့အကြောင်းကြားတာဘာလဲဆိုရင်ဆိုလွာ
ဘာလို့တောင်းပြနေသလဲဆိုရင်ဘာလို့ဆုံးလို့နေသလဲဆိုရင်နှစ်ဖက်အငင်းပွားပြီးမှပြောရမယ်အချက်နှစ်ဖက်အငင်းပွားပြီးမှကျွန်တော်တို့လေစဉ်းစားရမယ်အချက်တွေကိုယခုတွေကကြိုထုတ်ထားတယ်လို့ကျွန်တော်ဘယ်လိုပဲနားလဲတိုင်းပြည်ဆိုင်အောင်လုံသမားတွေဟာရတဲ့လစာနဲ့အသုံးစရိတ်ညီမျှမှုမရှိတာကြောင့်နေကြေး150ကျက်နဲ့ရမန်ကြေး8000ကျက်ရရှိဖို့အတွက်ဆန္ဒပြနေခဲ့တာအခုဆိုရင်စနေရက်မြောက်ခဲ့ပြီဖြစ်ပါတယ်တိုင်းဆန္ဒပြလုံသမားတွေကိုလူမှုရေးအဖွဲ့အစည်းတွေနဲ့စေတနာရှင်ပြည်သူတွေကလည်းစားတောက်တွေနဲ့တောက်ရည်တန့်တွေလာရောက်လှူဒန်းခဲ့ပါတယ်။တရားစီရင်တောင်းဆိုတိုင်ပွဲဝင်နေတဲ့အလုံသမားပဲဖြစ်ဖြစ်လူမှားဖြစ်ဖြစ်ပြည်သူလူထုတရက်လုံးနဲ့ကျွန်တော်တို့ကသသွေးသသားနဲ့ရှိနေတယ်။ဘယ်လိုဆက်ယုံတိုင်းနေဘယ်လိုထောင်တိုင်းနေကာစည်းထားပြီးမှကျွန်တော်တို့ရဲ့ညီညွတ်မှုနဲ့ပေါင်းစည်းမှုကူပေါင်းမှုကိုဘယ်လိုကာလမျိုးမှမကန့်သက်ထားလို့မရဘူး။အဲ့တော့ကျွန်တော်တို့ကဒီအလုံသမားတို့တရက်လုံးကိုကျွန်တော်တို့ပြောချင်တာကတော့ရဲဝန်းဒါမိမိတို့အမှန်တရားအတွက်ဆက်လက်ရည်တည်သွားပါဆက်လက်ပြီးတော့အားမငယ်နဲ့တိုက်ပွဲဝင်သွားပါကျွန်တော်တို့အများနဲ့တက်နိုင်နေမှာကုညီပြီးတော့လက်တွဲသွားမယ်ဆိုတာပြောချင်ပါဘူး။မနေ့ပြန်တလင်းကုနေနေ့မှာတော့ဆန္ဒပြနေမှုကိုခိတရက်နာမှာဖြစ်ပြီးလာမယ့် February 20ရက်နေ့မှာတော့တရားဥပဒေအရဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။အခုခါမှာတော့ဆန္ဒပြအဆောင်တွေလုံသမားတွေကိုတိုင်းပြည်ဖက်နယ်ဆက်ယုံကအရင်က6နာရီကနေ10နာရီအထိ9နာရီရေလို့ပေးရကနေခုခါည9နာရီကနေ6နာရီအထိ2နာရီသာရေပေးဝေတော့တယ်လို့သိရှိရပါတယ်ခင်ဗျ။